当然，米路伊，记住的呢，的呢阿鲁，巴贝飘飘，喏，那个巴多拿汤姆拉拉呗，记住去么呢？麦克里的背他来路亚嘞，喏，麦克里的背路亚嘞，的起码拿汤姆得得别撇到哩，是咯，的呢，把奖励都等起来，是咯，พยาပေါ်မှာတို့တွေချင်းကပ်တဲ့အခါပေါ့နော်ဖះနဲ့ဝတ်ပြုတဲ့အခါမှာမှန်ကန်တဲ့စိတ်ထားရှိဖို့အတွက်ဆရာဒီဝေငှချင်တာ true attitude ဆိုမှန်ကန်တဲ့စိတ်ထားเนาะ true attitude ရှိဖို့เนาะtrue attitude in worship to God ဟုတ်လားဖះကိုဝတ်ပြုကိုးကွယ်ခြင်း၌မှန်ကန်သောစိတ်ထားရှိခြင်းဆိုတဲ့ခေါင်းစဉ်လေးပေါ့အဲ့ဒါလေးဝေငှချင်တယ်ဖះကိုတော့လူတိုင်းဝတ်ပြုကိုးကွယ်တယ်ချီးမွမ်းကြတယ်သို့တော့မှန်ကန်တဲ့စိတ်ထားနဲ့ဖះကိုမဝတ်ပြုတာမဟုတ်ဘူးဆိုရင်ဖះကလက်မခံဘူးဖះမကြိုက်ဘူးနော်ဆိုတော့ကနဦးအသင်းတော်တွေမှာရှေးပေါ့ရင်တော့ဒီဖိလိပ္ပိတို့ကောလောသဲတို့မှာအစပေါ့နော်ကောရင်သုတို့အကုန်လုံးပေါ့ရှေးကနဦးအသင်းတော်တွေမှာဝတ်ပြုကိုးကွယ်တဲ့အခါမှာဒီ false doctrine ဆိုရမှားယွင်းတဲ့ဩဝါဒတွေဝင်လာတယ်ပြီးတော့မှကောင်းကင်တမန်ဝတ်ပြုကိုးကွယ်ခြင်းဆိုတဲ့ဝါဒတွေနော်တုံ့တင်မှုတွေဝင်လာတဲ့အခါမှာနော်ဖျားခင်နေရာကိုလူအစားထိုးသွားတာပေါ့နော်ဖျားကိုဦးစားပေးရမယ်ဖျားကိုခရစ်တော်အဓိကထားရမယ်နေရာမှာခရစ်တော်အဓိကမထားဘဲနဲ့အခြားခံယူချက်တွေနော်ဩဝါဒမှားတွေကလွှမ်းမိုးလာတဲ့အခါကျတော့စိတ်နှလုံးကလည်းဘုရားသခင်စီကနေပြီးတော့ထွက်သွားတဲ့ယုံကြည်သူတွေဖြစ်သွားတယ်ဆိုတာကိုနှုတ်ကပတ်တော်မှာတွေ့ရတယ်။ဒါကြောင့်ဝတ်တော်ဝတ်ပြုတယ်ကိုးကွယ်တယ်ဆိုလဲကိုးကွယ်တာပေါ့ချီးမွမ်းတယ်ဆိုချီးမွမ်းတယ်လှုပ်တက်တာလေးနဲ့လှုပ်တိုင်တာလေးနဲ့တို့တွေကဘုရားကိုကိုးကွယ်တာချီးမွမ်းတာဝတ်ပြုတာဒါပေမဲ့ဘုရားသခင်ကလှုပ်တက်တာလှုပ်နိုင်တာကိုကြည်တာမဟုတ်ဘူးလေနှလုံးသားရဲ့နော်ဒီအရေးချင်းကိုကြည်တာနှလုံးရည်ကိုကြည်တာအစွမ်းကိုကြည်တာမဟုတ်ဘူးလက်ယုံရည်ကိုကြည်တာမဟုတ်လေဒါတော့ဒီမျိုးသိတဲ့အတိုင်းဟလာကာဣနာနဲ့အာဘီလာကဘုရားဝတ်ပြုတာပါပဲဝတ်ပြုတဲ့အခါမှာဒီကာဣနာရဲ့ပူဇော်တကာကိုဘုရားသခင်လက်မခံဘူးဘာဖြစ်လို့လဲစိတ်မပါလို့လားစိတ်ပါပါတယ်ဆိုတော့နှုတ်ကပတ်တော်ကပြောထတာနော်ဘုရားကိုကိုးကွယ်တဲ့သူကနာဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်ရမယ်လို့ပြောတယ်မလားဆိုတော့ဝိညာဉ်ကတော့ပါတယ်ဝိညာဉ်ဆိုတာအာယုံပေါ့နော်စိတ်ဝိညာဉ်ထဲမှာအာယုံဘုရားအာယုံပြုတယ်အာယုံပြုလို့သူတို့ဘုရားသခင်စီရဲ့ဘုရားသခင်ရှေ့ကိုရောက်လာတာဒီရစ်ပလင်ရှင်ကိုရောက်လာတာဘယ်သူမှဟောလို့ထတာမဟုတ်ဘူးဘယ်နေ့ကျရင်ငါ့ကိုလာဝတ်ပြုကိုးကွယ်ကြလို့ပြောထားတာအော်တပါတွေကနေပြီးသူတို့စကားပြောတာစိတ်ဝိညာဉ်အာယုံတွေကနေပြီးတော့မှသူတို့ဝတ်ပြုရမယ်ဆိုတဲ့တတ်မှတ်ချက်နဲ့ဘယ်နေ့မှဝတ်ပြုမယ်ဆိုတာဖြစ်လာတာဝိညာဉ်ထဲမှာတော့ဝတ်ပြုဖို့အတွက်အာယုံလေးကပွင့်ပြီးတော့ဘုရားစီလာကြတာပဲဒါပေမဲ့ပြဿနာပါလဲဆိုတော့ဘုရားနီလန်အတိုင်းမလာတာတစ္ဆာဆိုတဲ့နော်တစ္ဆာဆိုတာဘုရားရဲ့စီကံဘုရားရဲ့တမန်တရားနီလန်တမန်တရားနီလန်အတိုင်းမလာလို့ तू ကလက်မခံတာလေကာဣနာကိုလက်မခံဘူးနော်အာဘီလာကတော့နာဝိညာဉ်လည်းပါတယ်တစ္ဆာလည်းပါတယ်တစ္ဆာဆိုဘုရားနီလန်အတိုင်းအပြစ်ဖြေရရစ်ဘုရားကိုကိုးကွယ်တဲ့အခါမှာနော်အကောင်လေးရဲ့အသွေးသွန်းတကယ်တော့ဒီအသွေးသွန်းနေဆိုတာကအကောင်လေးကအပြစ်ကိုဖြေပေးနိုင်တာတော့မဟုတ်ဘူးတနေ့သခင်ယေရှုဟာလူစားတိခံယူအသွေးသွန်းပြီးအပြစ်ကိုဖြေရှင်းပေးမယ်ဆိုတဲ့ယုံကြည်မျှော်လင့်ချက်ကိုပေးခဲ့တာဖြစ်တယ်ခရစ်တော်ရဲ့အသွေးသွန်းခြင်းအပြစ်ဖြေလွတ်ခြင်းကိုနော်ယုံကြည်မျှော်လင့်ပြီးတော့သူတို့အော်တပါထဲမှာနော်သူတို့ဝိညာဉ်ထဲမှာအဲ့ဒီအတိတရားလေးနဲ့သူတို့ချင်းကပ်ရတာဟုတ်နော်အဲ့ဒီအရာကိုယုံကြည်ခြင်းနဲ့ပူဇော်ရတာဒီမှာတော့မတွေ့ဘူးကပောက်၄မှာတော့မတွေ့ဘူးဒီဟေပြဲ6ကြောက်ရင်တော့သူကအငယ်၄မှာကျတော့အာဗြဟံကအာဘီလာကကာဣနတဲ့မြတ်တဲ့ပူဇော်တကောင်ပူဇော်တယ်ယုံကြည်ခြင်းနဲ့ပူဇော်တယ်လို့ပြောအဲ့တော့ဘယ်လိုစိတ်ထားနဲ့ပူဇော်တယ်လဲဆိုတော့ကပောက်၄မှာတော့မတွေ့ရသေးဘူးဟေပြဲကြပြန်တွေ့ရတာ
ယုံကြည်ခြင်းဆိုတော့တစ္ဆာပါလေယုံကြည်ခြင်းဖခင်ရဲ့နီလန်းအကိုယုံကြည်ခြင်းနဲ့အကောင့်ထဲပေါ်တာအဲ့ဒါကြောင့်အာဘီလာကယနေ့တိုင်အောင်တည်လွန်တော်လေတရားဟောသည်ကသူလှုပ်ဆောင်ချက်ကပြီးပြီဖခင်ကိုဝိပုကိုးကွယ်တာလေးကနော်ဖခင်နှစ်သက်တဲ့ရစ်အဖြစ်လက်ခံလိုက်ပြီးတော့သူ့ရဲ့စိတ်နှလုံးတုံ့ပြန်မှုပါလေပြီးပြီဒီချိန်နဲ့နော်ပြီးတော့သူအသက်လည်းမရှင်ရတော့ဘူးဖခင်နဲ့မှန်တဲ့လူကတည်သွားတယ်ဒါပေမဲ့မတည်ဘူးဖခင်သခင်ကခေါ်ယူလိုက်ပြီမဲ့သူ့ရဲ့ပုံသက်တရားယနေ့တိုင်အောင်တို့တွေအတွက်ရှင်သန်နေတယ်တို့တွေအတူယူနေရတယ်တို့တွေခွန်အားယူနေရတယ်ဖခင်သခင်စီကိုသူ့ရဲ့ပုံသက်တွေအတိုင်းပဲချင်းကပ်နေရတာဖြစ်တယ်ယုံကြည်ခြင်းနဲ့နော်အကောင့်တွေပေါ်ပြီးတော့တစ္ဆာကိုအကောင့်တွေပေါ်တာတော့တစ္ဆာနဲ့နံဝိညာဉ်နဲ့ကိုယ်ကိုရတာဂိုင်းနာတော့သူလာခြင်းတဲ့ position တိုင်းလာတာဖခင်သခင်ကအကောင့်လေးကိုပေးထားတယ်ဒါပေမဲ့ तू ကငါအသီးဆိုင်တာကွာအကောင်းဆုံးအသီးတွေအဦးသီးတွေအကောင်းဆုံးသီးတွေဖခင်ပေးရင်တော်ပြီလေဖခင်သခင်ကဘာပဲပေးပေါ့စေတနာစိတ်နဲ့ပေးရင်လက်ခံမှာပါပဲဆိုသူအတွေးနဲ့သူ idea နဲ့ तू လုံနိုင်တာလုံတတ်တာလုံချင်တာနဲ့ဖခင်ချင်းကတ်တော့ဖခင်ကလက်မခံဘူးလေနော်ဒါကြောင့် true worship to God ဆိုတော့ဖခင်သခင်ကိုမှန်မှန်ကန်ကန်ဝတ်ပြုကိုးကွယ်တတ်ဖို့အဲ့ဒါလေးကိုဒီနေ့သင်ပေးခြင်းတယ်ဆိုတော့ဝတ်တော်ဝတ်ပြုတယ်ကိုတော့ကိုးကွယ်တယ်တခါလေကျတော့မယောင်ရစီလူးဖြစ်နေတတ်တယ်ဘယ်မှာသိရလဲအသက်တာမှာတက်တည်ပေါ်တာပဲဘုရားသခင်လက်မခံရင်တက်တည်ပေါ်တယ်ဘာဆိုတော့ကာဣနိုင်ဘူးဆိုတော့ပမာဏမပြုဆိုတာဘုရားသခင်ကတက်တည်မထူတက်တည်ဘလို့မထူလဲဆိုတော့သူတို့ကအဲ့ဒီချိန်မှာရစ်ပူဆိုတဲ့အခါမှာကောင်းကင်မီးကြတာလေအဲ့ရစ်ကောင်ကိုကောင်းကင်မီးကြပြီးဝုန်းဆိုပူဆိုတကောင်တက်တည်ထူတာအဲ့ဒါပမာဏပြုတာဘုရားသခင်လက်ခံနေဆိုတဲ့တက်တည်ပေါ့ဒီနေ့လဲမီးတွေနဲ့တော့မဟုတ်ပေမဲ့ကိုယ့်အသက်တာဘုရားသခင်လက်ခံထားတယ်နှစ်သက်တယ်နှစ်မသက်ဘူးဆိုတာအသက်တာမှာတိတယ်စိတ်ဝိညာဉ်ကတိတယ်နော်ဆိုတော့အဲ့ဒါလေးကိုဒီနေ့ဟိုရှေးကနဦးလို့ပြောတဲ့အခါမှာပထမဆုံးဟိုအာဒံရဲ့သားနှစ်ယောက်နဲ့ပတ်သက်လို့လဲစဉ်းစားရတယ်လို့ကောလောသဲမြို့မှာရှိတဲ့အသင်းတော်ကောရိန္သုမှာအသင်းတော်ရှိတဲ့သူတို့ false doctrine မှားရတဲ့ over တွေနဲ့ဒီဝိပုကိုးကွယ်တဲ့အမှားတွေဩဝါဒအမှားတွေအဲ့ဒီအရာလေးတွေကိုဆရာဒီနေ့မိမောင်းထုတ်ပြခြင်းတယ်ဒါကြောင့်အခြေပြုကျမ်းပိုက်ကလေးတစ်ခုကိုဖတ်ကြည့်အောင်ကောလောသဲအခန်းကြီး2အငယ်18ကိုဖတ်ကြည့်အောင်ကောလောသဲအခန်းကြီး2အငယ်18ဦးကောင်းတော်ကိုအမိမပြုဇာတိပဂတိဤစိတ်နှလုံးအချင်းဤထောင်လာလျက်မိမိမသိမမြင်သောအရာကိုစူးစမ်းလျက်စိတ်နှလုံးစိတ်နှိမ်ချခြင်း၌၎င်းကောင်းကင်တမန်ကိုကိုးကွယ်ခြင်း၌၎င်းမွေ့လျော်သောသူတစ်စုံတစ်ယောက်မျှကျင်တို့စုကိုမလူယူစေနှင့်အဲ့တော့ကောလောသဲမြို့မှာရှိတဲ့ယုံကြည်သူတွေရဲ့အခြေအနေဘယ်လိုလဲဆိုတော့နှုတ်ကပတ်တော်ဖွင့်ပြမှုအသစ်မခံစားရအောင်ခရစ်တော်ရဲ့တရားခရစ်တော်နောက်ကိုလိုက်ရင်ခရစ်တော်ရဲ့တရားကခရစ်တော်ရဲ့လမ်းညွှန်မှုကိုနေ့တိုင်းပေးရယူပြီးတော့သူကယုံကြည်ခြင်းနဲ့အကောင့်ထဲပေါ်ရတာဖြစ်တယ်ဆိုတော့တို့ရဟုတ်ဓမ္မဟောင်းပြည့်ညက်ကြီးတွေနဲ့သွားတာမဟုတ်တော့ဘူးမြဲ daily life မှာနှုတ်ကပတ်တော်ရဲ့ဖွင့်ပြမှုနဲ့နော်ကိုရောလမ်းညွှန်တဲ့အတိုင်းလမ်းပြတဲ့အတိုင်းဒီယုံကြည်ခြင်းနဲ့အကောင့်ထဲပေါ်ရတာလေအဲ့ဒါကခရစ်တော်ရဲ့တရားပဲသို့တော်ဒီမှာဖွင့်ပြမှုအစ်စ်မရတဲ့အခါကျတော့သူကဒီဥကောင်းတော်ကိုအမိမပြုဆိုတာကခရစ်တော်ရဲ့ဥဆောင်မှုအတိုင်းမသွားနိုင်တော့အင်္ဂလိပ်လိုကြည့်တဲ့အခါကျတော့ဟလာ no connection ဟိုလိုပြောတယ်ဆက်သွယ်ပြတ်နေတာပေါ့နော်ဟိုဥကောင်းတော်နဲ့ဆက်သွယ်ပြတ်နေတာနော်ဥကောင်းနဲ့ဆိုဥကောင်းဆိုတာကခရစ်တော်လေခရစ်တော်ကအသင်းတော်ရဲ့ဥကောင်းယုံကြည်သူတွေဥကောင်းဥဆောင်မှုပြုပြနေရလေဥကောင်းနဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေအဆက်အသွယ်ပြတ်နေတဲ့အခါကျတော့အဲ့မှာမှားယွင်းတဲ့ over တွေဝင်လာတာပေါ့
ဆက်တယ်ပြတ်လို့မှမရတာเนาะဆိုဦးကောင်းတော်ကိုအမိမပြူတဲ့ခရစ်တော်ဥဆောင်မှုကိုလက်မခံဘူးအာမကိုဘူးအမိမပြူတဲ့အခါကျတော့เนาะဆိုတော့မိမိဟလာဇာတိပဂတိစိတ်နှလုံးထောင်လွှားတယ်ဇာတိပဂတိစိတ်နှလုံးထောင်လွှားတယ်ဆိုတာเนาะဇာတိသဘောနဲ့ပဲသူအသက်ရှင်နေတဲ့ထောင်လွှားတယ်ပြီးတော့မှကိုအလိုလျောက်စိတ်နှိမ့်ချခြင်းတို့ကောင်းကင်တမန်ကိုးကွယ်ခြင်းဆိုတော့ပါတယ်တွေ့လားဆိုကောင်းကင်တမန်ကိုးကွယ်ခြင်းတခုတည်းတော့ပြောလို့မရဘူးဒါ false doctrine ပဲမှားယွင်းတဲ့ဩဝါဒလို့ပြောလို့ရတယ်မှားယွင်းတဲ့ဩဝါဒမှာခရစ်တော်နေရာကိုတခြားအစားထိုးတဲ့အရာတွေကမှားယွင်းတဲ့ဩဝါဒပါပဲခရစ်တော်ရဲ့ဥဆောင်မှုကိုလက်မခံတဲ့နော်မရယူတဲ့ဩဝါဒတွေဆိုတော့ပြောမယ်ဆိုရင်စိတ်နှိမ့်ချတယ်ဆိုတဲ့အခါမှာဇာတိနဲ့စိတ်နှိမ့်ချတာဆိုတော့ကိုလုံနိုင်တဲ့အပေါ်မှာအထူးသဖြင့်ဟလာဘာဥပမာပေးရမလဲဆိုအစာရှောင်ဆူတောင်းတာမျိုးဟလာအစာရှောင်ဆူတောင်းတယ်နော်ပြီးတော့မှကိုယ့်ရဲ့အစွမ်းလေးတွေပေါ့ကိုယ့်ရဲ့အစွမ်းလေးတွေနဲ့ကိုလှုပ်ဆောင်နေတဲ့အခါကျတော့သူကမမနာလေးနည်းနည်းတက်သွားပြီးတော့စိတ်မြင့်နေတာပေါ့နော် pride ဝင်သွားတာကိုခွန်ကအစွမ်းနဲ့သူကစိတ်နှိမ့်ချတာဒီစိတ်တော့နှိမ့်ချတယ်နော်ဘုရားသခင်ရှေ့မှာလည်းအစာရှောင်ပြီးတော့ဆူတောင်းပြီးတော့နော်ဒီလိုဒီစိတ်နှိမ့်ချပြီးတော့နော်လှုပ်ပြီးမယ်လေသူကဇာတိနဲ့နှိမ့်ချတဲ့အတွက်ကြောင့်ဘာဖြစ်လဲဆိုတော့ကိုယ့်ဘက်ကကြည့်တော့စိတ်မြင့်တယ်ဒါဘုရားဘက်ကကြည့်တဲ့အခါကျတော့စိတ်နှလုံးအချီးနှီးထောင်လွှားတယ်ဆိုတာကစိတ်နှလုံးကထောင်လွှားနေတာအပြင်ဘက်ပိုင်းကြည့်တဲ့အခါကျတော့ သူများချီးမွမ်းစရာတော့ဖြစ်တာပေါ့နော်ဟာသူတို့ကအစာရှောင်ဆူတောင်းတယ်သူတို့ကဘလို့စင်းရဲခံတယ်နော်သူတို့heavy တွေပေါ့နော် heavy တွေသူတို့လောက်ကြတယ်ဆိုတော့ဘလောက်တောင်လုတ်ခဲ့တာဘလောက်တောင်ဟောခဲ့တာဘလောက်တောင်ပြောခဲ့တာစသဖြင့်ပေါ့နော်ကိုယ်ခွန်အားအစွမ်းပေါ်မှာသူတို့မန်တက်ကြတဲ့အခါမှာဘုရားသခင်နဲ့ဝေးတယ်နော်ဘုရားသခင်စိတ်နှလုံးကဘုရားနဲ့ဝေးတယ်စိတ်နှလုံးကတော့ထောင်လွှားတယ်ဘာလို့ခုန pride ဝင်သွားတာလေ self နဲ့လောက်တာဆိုတော့ကောင်းကင်တမန်ကိုးကွယ်တယ်ဆိုတော့လည်းအတူတူပဲเนาะကောင်းကင်တမန်ဒီကိုးကွယ်တဲ့နေရာမှာလေဒီနေ့လဲရှိတာပေါ့เนาะmiracles တွေသူတို့ပြင်เนาะကောင်းကင်တမန်နေကလေးတမဟောင်းကာလာမှာမဟုတ်ဓမ္မသစ်ကာလာရှင်ပေါလုတို့ဆိုလို့ရှိရင်ကောင်းကင်တမန်လာပြောတာရှိတာပဲလေမင်းယောမမျိုးသွားဖို့မကြောက်နဲ့เนาะမင်းအသက်မခံရဘူးမသေးဘူးပေါ့နော်မင်းမသေးဘူးမင်းနဲ့ငါဖျားအတူရှိမယ်စသဖြင့်ကောင်းကင်တမန်လာပြောတာတို့ပေတရုတို့ဆိုရင်ထောင်ထဲမှာဖန်ကန်တိုင်းကောင်းကင်တမန်လာပြီးထုတ်ယူသွားတာလို့နော်ဒီလိုပေါ့ကောင်းကင်တမန်ရဲ့ကုညီမစာမှုလေးတို့ရှိတာပေါ့သို့တော့ကောင်းကင်တမန်ကိုဝတ်ပြုကိုးကွယ်တဲ့အရာမှားတယ်လေဦးကောင်းတော်အမိမပြူဘူးနော်ဆိုတော့ဒီနေ့သူတို့ကလုံနိုင်တဲ့အပေါ်မှာ hero ဖြစ်နေတာပြောမယ်ဆိုလူတွေကလေလုံနိုင်တဲ့အပေါ်မှာ hero ဖြစ်နေတာဟိုတယောက်နဲ့တယောက်ကတော့ဘုရားသခင်လှုပ်သွားတဲ့အရာလေးတကူတော့အလုပ်လုပ်တာပါပဲတကူတော့အလုပ်လုပ်တာပဲဒါပေမဲ့လူတွေပေါ်မှာကိုက तू က hero ဖြစ်နေတာအခုဆိုရင်ဥမာဟလာတိုင်းနိုင်ငံတနိုင်ငံမှာဆိုရင်နိုင်ငံခေါင်းဆောင်ကြီးတွေရှိတယ်ဟလာနိုင်ငံခေါင်းဆောင်ကြီးတို့ hero ဖြစ်ဟာဘသူကဆိုရင်ဘလို့ဘယ်ဘိုလ်ချုပ်ကဆိုရင်ဘလို့စသဖြင့်ပေါ့နော်ခါရဲတကယ်တော့သူတို့အချိန်ကာလမှာသူတို့အကောင်းဆုံးလုပ်သွားတာပါပဲအကောင်းဆုံးပေးဆက်သွားတာနော်သူတို့တောင်းဝဲသူတို့ကြေလုပ်သွားတာဒါပေမဲ့လူတွေကမြောက်တာလူတွေကမြောက်တယ်ချီးမြောက်တယ်ချီးမွမ်းတယ်အဲ့ဒါလေးအချွန်းနဲ့မှတယ်လို့ပေါ့နော်ချွန်းတွန်းလုပ်တယ်လို့ဖြစ်တယ်အဲ့တော့ဝိညာဉ်ရေးရမှာလည်းအဲ့လိုပါပဲဝိညာဉ်ရေးရမှာလည်းဂီးတောင်လို့ဆိုရင်နော်ဂီးတောင်လို့ဆိုလို့ရှိရင်လူ300နဲ့ဒီမီဒရန်လူမျိုးတွေကိုတော့တိုက်တာမီဒရန်လူမျိုးဆိုတာသိန်းနဲ့တန်းနဲ့ချီပြီးတော့ခါရဲအုံခဲပြီးတော့ဣသရေလနိုင်ငံလေးကိုဝိုင်းထားတာဒါပေမဲ့ကောင်းကင်တမန်တွေကတိုက်သွားတာပါသူတို့ဘာမှမတိုက်ဘူးသူတို့အတန်ပဲပေးရတယ်ဂီးတောင်နဲ့ထာဝရဘုရားရဲ့ဓာလို့ဒါလေးပဲអော်သွားတာလှုပ်သွားတာဘုရားသခင်လှုပ်သွားတာဒါပေမဲ့ဂီးတောင်ကဟီးရိုးဖြစ်သွားတယ်နောက်ဆုံးဟိုဂီးတောင်ရဲ့တ
တင်တိုင်းနဲ့တင်တိုင်းတော်နဲ့ဂီးတော်ရဲ့ထုတဲ့ရုပ်ထုကသူများတွေကိုလမ်းမာစီတယ်လေ hero worship နော်အဲ့လိုပဲကောင်းကင်တမန်တွေပေါ်မှာကောင်းကင်တမန်ဆိုတာကတော့နော်ယုံကြည်တဲ့သူတွေအတွက်ဘုရားသခင်စေလွတ်ထားတဲ့အစီကံနံဝိညာဉ်လို့ဟေဘရဲ1:14မှာပြောထားပြီးသားကိုးကွယ်ဖို့တော့မဟုတ်ဘူးဘုရားသခင်ကယုံကြည်လက်တန့်သောသူတို့ကိုအစီခံဖို့အတွက်ဘုရားသခင်ခိုင်းတာဘုရားသခင်သူတို့လည်းခိုင်းတဲ့လောက်တော့လုပ်ရတာပါပဲနော်ခိုင်းတဲ့လောက်တော့လုပ်ရတာပဲဒါပေမဲ့အဲ့ဒီຢာတွေအစားထိုးတော့ခရစ်တော်ပျောက်သွားခရစ်တော်ဘယ်ရောက်သွားမှမသိတော့နော်အဲ့တော့လူတွေကလည်းအဲ့လို hero admire ဖြစ်ပြီးတော့မှနော်ခရစ်တော်ကပျောက်သွားတာတွေရှိတယ်ခရစ်တော်နေရာအစားထိုးသွားတာပေါ့နော် false doctrine ဒါကြောင့်ဦးကောင်းတော်ကိုအမြင်ပြပြအချီးနှီးသောစိတ်လုံးထောင်လွှားလျက်နော်ဒီတခြားစိတ်နှိမ်ချခြင်းတော့နော်ကောင်းကင်ဘုရားကိုကိုခြင်းအပြင်သူတို့ဆုကိုဘယ်သူမှမလူယူစီနေနော်ကောလောသဲမှာတမန်တော်ရှင်ပေါလုကတွန့်တင်တာပါနော်ဒါကြောင့်ဒါမှားယွင်းတဲ့ဝိပုကိုးကွယ်မှုဖြစ်သွားတယ်ဥကောင်းတော်အမိမပြုတ်ခရစ်တော်ဥမတည်တဲ့ဝိပုကိုးကွယ်မှုနော်ဆိုတော့နံဝိညာဉ်တော့ပါခြင်းပါမယ်တစ္ဆာပြတ်တယ်ဘုရားနီးလန်းနဲ့လာတာမဟုတ်ဘူးပို့ပြီးတော့နားလည်အောင်တွဲထားတဲ့အကြံပိုင်ခရစ်တော်ကိုယ်တိုင်ပြောတဲ့စကားလေးရှိတယ်ဒါခုနတမန်တော်ရှင်ပေါလုပြောတာအခုပြောတာခရစ်တော်ပြောမယ့်စကားပြောမယ်မဿဲခန်းကြီး15မှာရှိပါတယ်အငယ်9ကနေ9လောက်ထိဖတ်ကြည့်အောင်ရှစ်မဿဲခရစ်ဝင်ခန်းကြီး15အငယ်9ကနေ9ထိဖတ်ကြည့်အောင်မဿဲခန်းကြီး15အငယ်9မှ9လျှို့ဝှက်တော်သူတို့ဟေရှာယသည်တင်တို့ကိုရည်မှန်းလျက်ဤလူမျိုးသည်နှုတ်နှင့်ငါထံသို့ချင်းကပ်၍နှခမ်းနှင့်ငါကိုယူသေးကြ၏စိတ်နှလုံးမူကားငါနှင့်ဝေးလာ၏လူတို့စီရင်သောပညာတို့ကိုတွင်တင်၍ဤဥပဒေတာပေးလျက်ပင်ငါကိုအချီးနှီးကိုးကွယ်ကြ၏ဟုနောက်ဖြစ်လက်တန့်သောအရာကိုလျှောက်ပတ်စွာဟောခဲ့ပြီဟု၍မိန့်တော်မူ၏နောင်ဖြစ်လက်တန့်သောအရာဆိုဒီနေ့ဖြစ်မယ့်အရာကိုကြိုပြီးတော့ prophet ဟေရှာယကပြောထားတဲ့အရာကိုသခင်ယေရှုကကောက်ပြီးတော့ပြန်ပြောတယ်ဒီကျမ်းစာသင်တဲ့ဆရာတွေပေါ့နော်ကျမ်းတက်ဆရာတွေဘာတွေရှယ်တွေကိုသူကတွန်တင်လိုက်တယ်နော်ဆိုတော့ဘာပြောလဲတဲ့ခရစ်တော်ဘာပြောလဲသင်တို့ကနှုတ်နဲ့ငါ့ကိုချင်းကပ်တယ်နှခမ်းနဲ့ယူတည်တယ်ဆိုတော့အပြောလေးတွေကတော့ရွှေမန်းပေါ့နော်ဘုရားသခင်ကောင်းမြတ်ပါ၏ဘုရားသခင်ကနော်အရာခသိမ့်တဲ့နော်ကြီးမြတ်ပါ၏မျိုးမျိုးပေါ့နော်နှခမ်းနဲ့ယူတည်တာလေးတွေသို့တော့စိတ်နှလုံးမူကားငါနဲ့ဝေးလာတယ်လူတို့စီရင်တဲ့ပြည့်ညက်ချက်ကလေးတွေနော်တတ်မှတ်ချက်ကလေးတွေလူတို့စီရင်ထုံးဖွဲ့ထားတဲ့နော်တတ်မှတ်ထားတဲ့ဒီလာစီမင်းစီကံလေးတွေနဲ့သူကဖျောက်ချင်းကတ်တာဖျောက်ချင်းကတ်တာအဲ့ဒါကြောင့်မလို့စိတ်လုံးမူကငါနဲ့ဝေးလာဤဒီအကြောင်းအရာလေးရလေဟေရှာ29အငယ်73မှာပါတဲ့အဖြစ်အပျက်ကိုသခင်ယေရှုကပြန်ပြောတာသိလားဟေရှာ29ဒီအငယ်17လောက်ကနေပြန်စကြည့်တော့မှလေကျမ်းစာဖတ်ဖို့တဲ့စာမတက်တဲ့လူပြီးတော့လေကျွန်တော်စာမဖတ်တတ်တာလို့ပြောတယ်လေနော်စာဖတ်တတ်တဲ့သူပြီးတော့လေတဲ့ကျွန်တော်တို့ကနည်းနည်းတယ်ဒါတွေကနားမလည်နိုင်ဘူးတဲ့အဲ့တော့ကျွန်တော်စာမဖတ်ဘူးတဲ့ကျမ်းစာမဖတ်ဘူးတဲ့ဆိုတော့ instruction ဆိုတဲ့ဘုရားသခင်နှုတ်ကပတ်တော်ဖွင့်ပြမှုကိုမရယူပဲနဲ့သူတို့နော်တစ်ဖက်သက်ပဲသူတို့ဘုရားကိုကိုးကွယ်ခြင်းတဲ့ပုံစံနဲ့ကိုးကွယ်တယ်ချင်းကပ်ခြင်းတဲ့ပုံစံနဲ့ချင်းကပ်တယ်ဆိုတော့အကျင့်နေရတော့ဟုတ်တယ်လူပဲပေါ့နော်အပြင်ပန်းဘုရားကိုချင်းကပ်တဲ့အရာတော့မှန်တယ်လို့ပဲလူရှိမှာတော့မှန်တယ်စိတ်လုံးကတော့ဝေးတယ်ဆိုဘုရားသခင်ကအဲ့လိုစိတ်အပြည့်နဲ့ကိုးကွယ်တာစိတ်အပြည့်နဲ့ဝတ်ပြုတာနော်စိတ်လုံးထဲမှာဘုရားသခင်နဲ့နီးကပ်တာပဲဘုရားသခင်နှစ်သက်တယ်ဘုရားဖြစ်တယ်စိတ်လုံးကအဝေးနော်ဟိုအပြောလေးတွေကတော့နီးတယ်လှုပ်ရက်လေးတွေပုံစံလေးတွေကတော့ဟုတ်တယ်လို့ပဲဘုရားကိုးကွယ်နေတယ်လို့ပဲဖြစ်တတ်တယ်နော်ဒါပေမဲ့
စိတ်လုံးကဝေးတယ်အဲ့ဒီအရာသတိထားဖို့လိုတယ်စိတ်နှလုံးကဘာဖြစ်လို့ဝေးတာလဲလူရဲ့တတ်မှတ်ချက်နဲ့ကိုယ်ဖွေတယ်ဆိုတော့ဒီနေ့လူတွေကဟိုလူတွေတတ်မှတ်တဲ့အတိုင်းနားထောင်တယ်လူတွေတတ်မှတ်ထားတဲ့အတိုင်းလိုက်လျှောက်တယ်เนาะလူတွေရဲ့ပေးတဲ့အခွင့်အာဏာပေါ့ authority လုတ်ပိုင်ခွင့်လူပေးတဲ့ authority လူပေးတဲ့လုတ်ပိုင်ခွင့်ကိုပဲလူကအမက်မောတယ်เนาะဖျားသခင်ပြောတဲ့စကားထက်လူရဲ့တတ်မှတ်ချက်အတိုင်းသူတို့ကเนาะဖျားကိုကိုးကွယ်နေတာဖျားကိုဝတ်ပြုနေတာအဲ့ဒီအရာဖျားသခင်ကမနှစ်သက်ဘူးတဲ့မနှစ်သက်ဘူးเนาะဆိုတော့ဒီကျမ်းတက်ဆရာတွေပါပဲဒါကျမ်းစာမသိလို့တော့မဟုတ်ဘူးကျမ်းစာဆရာတွေနဲ့ကျမ်းစာတွင်တင်တဲ့ဆရာတွေဖာရီရှဲတွေကိုတွင်တင်ပေးတာဖြစ်တယ်အဓိကတော့ဘုရားသခင်ဖွင့်ပြမှုနှိုးဆော်မှုမရအောင်ဆိုတော့ဟိုနော်ကျမ်းစာဖတ်တတ်တဲ့သူဖတ်တော့နားမလည်လို့နဲ့နေလို့ excuse ပေးတာပေါ့ဒါစင်ကြေပေးတာပဲပြန်စဉ်းစားကြည့်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုတို့တွေနားထောင်ဖို့အားထုတ်တဲ့သူရှိလားရှိကောင်းရှိမှာပေါ့ဒါပေမဲ့နဲတော့နဲမှာပဲအများစုကတော့အချိုးအချောင်ပဲကြိုက်တာ ready made ပဲကြိုက်တယ်နော်ဆိုတော့ဆရာတွန်တင်လိုက်တယ်နော်တွန်တင်လိုက်ရင်တွန်တင်လိုက်တဲ့အရာကပဲသူတို့နားထောင်ပြီးတော့ပြီးသွားရောကိုဘာမှလုပ်စရာလည်းမလိုအားထုတ်စရာလည်းမလိုကိုယ့်ကိုနှုတ်ကပတ်တော်ရှာဖွေပြီးတော့ဘုရားသခင်ရဲ့ဖွင့်ပြမှုကိုအာယုံစိုက်တဲ့နော်သူဘယ်နှယောက်ရှိတယ်လဲဘယ်တရားဟောဆရာဘယ်လိုဟောခဲ့တာဘယ်ဆရာဘယ်လိုပြောတယ်ဘယ်ဆရာဘယ်လိုပြောတယ်ဆိုတော့မှတ်ထားတယ်လေတဖျားသခင်ကကိုဘာပြောထားတာလဲဆိုတော့အာယုံမစိုက်နိုင်ဘူးအာယုံကအယမ်းပဲများတယ်လေအာယုံပြတ်လွင့်နေဝိညာဉ်အာယုံဆိုတော့နာမ်ဝိညာဉ်နဲ့လည်းကောင်းသစ္စာနဲ့လည်းကောင်းနာမ်ဝိညာဉ်ဆိုတာကအာယုံဆင်ခြင်တုံတရားရှိဘူးလို့လေဖျားသခင်ကိုယ့်အတန်ပြည့်တယ်ကိုယ့်အတန်တော့ယူကြတာပဲကိုယ့်အတန်ယူပြီးတော့လက်တွေ့မလုပ်နိုင်တဲ့အခါကျတော့လေဘာမှမထူးဗျာနော်ဘာမှမထူးပါဘူးပြောတဲ့အရာကိုလက်တွေ့အကောင့်ထဲပေါ်ဖို့တော့လိုတယ်ယုံကြည်ခြင်းနဲ့အကောင့်ထဲပေါ်ဖို့ဆိုတော့ဒီနေ့တော့ရစ်တွေလည်းမပူဆော်ခိုင်းတော့ခရစ်တော်ကတို့တွေကိုအပြည့်သက်ရစ်ပူဆော်ပြီးသွားပြီနော်တိုးတငယ်ဘုရားသခင်တိုးတငယ်အသွေးတော်အပြင်ဒီနေ့အပြစ်ဖြစ်ရရစ်ကိုပူဆော်ပြီးတော့ခရစ်တော်ရဲ့အသွေးတော်အပြင်ဘုရားသခင်အနီးပေါက်ချင်းကပ်ခွင့်ပေးထားပြီးမှရိုးရိုးလေးပါပဲဘုရားသခင်ကဘာမှလည်းမပူဆော်ခိုင်းတော့ပေမဲ့နှလုံးသားနဲ့ဘုရားကိုဆင်ခြင်ဖို့ဝတ်ပြုဖို့စိတ်အပြည့်နဲ့ကိုးကွယ်ဖို့ဆိုတာအာမထုတ်နိုင်ဘူးเนาะအချိုးအချောင်ပဲစိတ်ဝင်စားတာ哦 ready made เนาะဆရာဘသူမှဆရာနစ်နာအောင်ပြောတာမဟုတ်ပါဘူးဒါကလူတိုင်းဒီပြူရမယ့်အရာဖြစ်တယ်เนาะအဲ့တော့ခရစ်တော်ပြောတဲ့စကားကရှိတော့ရှိတယ်သိတော့သိတယ် life နဲ့ apply မလုပ်နိုင်တဲ့သဘောဖြစ်တယ်ကိုယ့်ရဲ့အသက်တာနဲ့လေเนาะအဲ့ကြောင့်ဒီနေ့ဒီကျမ်းပိုက်လေးနှစ်ပိုက်ပထမတစ်ခုကတော့ false doctrine တွေကြောင့်ကိုညှင်းဆဲတဲ့နော်ဝတ်ပြုကိုးကွယ်ခြင်းတွေအစာရှောင်ဆူတောင်းခြင်းတွေကောင်းကင်တမန်ကိုးကွယ်ခြင်းဆိုတဲ့ false doctrine တွေအဲ့ဒီလှည့်စားမှုတွေကြောင့်ဒီနေ့ဥကောင်းတော်ကိုအမိမပြုနော်ဟလာ connection ပြတ်နေတာဥကောင်းနဲ့အဆက်ပြတ်နေတဲ့အသက်တာပြီးတော့မှခရစ်တော်လည်းကိုယ်တိုင်ပြောပါတယ်နှုတ်ကပတ်တော်ဖွင့်ပြမှုကိုမရယူပဲနဲ့စင်ကြည်ပြီးတော့နားမလည်ဘူးကွာဟောတဲ့ပြောတဲ့သူတွေစကားပဲနားထောင်လိုက်ပြီးတော့တချို့ပြောတာအောင်ဆရာနားနဲ့ဆက်ကြားဘူးလေနော်ဒီ internet ကနေပြီးတော့မှလွှင့်တဲ့တရားဟောချက်ကလေးနားထောင်ပြီးရောတဲ့ quiet တိုင်းတော့ယူစရာမလိုဘူးတဲ့အဲ့လိုပြောတဲ့ယုံကြည်သူညီကိုမောင်နှမတွေလည်းရှိတယ်နော် quiet တိုင်းတော့ယူစရာမလိုတော့ဘူးလေအဲ့ဒါလေးတွေဖတ်လိုက်ပြီးသွားတာပဲတဲ့ဟာတကယ်ပြောနေတာအတီးဩဒုက္ခပါပဲသူတို့အလင်းမရရှာဘူးပေါ့နော်အဓိကသူများပြောတာနားထောင်ရင်သူများသူတို့ပြောတာပဲဖြစ်မှာပေါ့စဉ်းစားကြည့်အခုချိန်မှာလေအင်တာနက်ခေတ်ဆိုပြီးတော့လူတွေကပြေးတယ်အခုခေတ်နော်လူငယ်တွေကပြေးတယ်ကျန်းစာမှာကွာခလုတ်ကလေးနှိပ်လိုက်လို့ရှိရင်ဒုံးဆိုဘာသိရင်လဲပေါ်လာတာပဲဟုတ်လားဟုတ်တယ်အဲ့ဒါသူတို့ဘုရားဖွင့်ပြထားတာလေကိုယ့်ရဲ့အတ္တအခြေအနေနဲ့ကိုဖြစ်နေတဲ့အခြေအနေနဲ့ဖြစ်ရတဲ့ဘုရားသခင်စီရဲ့လမ်းပြမှုကမစင်ကြင်မဲနဲ့သဘောမပေါက်နိုင်ဘူးအဲ့ဒီ internet မှာရှိတဲ့နော် concordance တို့ Bible Abidan တို့နော်
Bible Dictionary တို့အဲ့ဒါနဲ့သူတွေကြည့်ပြီးတော့ live ကိုသွား apply လုပ်လို့မရဘူးဝိညာဉ်တက်တော့ရှင်တန်လို့မရဘူးရှင်တန်ရတာခုနပြောတဲ့ကျမ်းစာဖတ်ဖို့လိုတာကျမ်းစာဖတ်ပြီးတော့နှုတ်ကပတ်တော်ဖွင့်ပြမှုနဲ့ daily လမ်းပြမှုလိုတယ်လीနော်အဲ့တော့အဲ့ဒီဖွင့်ပြမှုမရပဲခုန excuse ပေးနေတာစာတက်တဲ့လူပြီးတော့လည်းနည်းနည်းလို့မဖတ်ဘူးတဲ့စာမတက်တဲ့လူကျွန်တော်စာမတက်တာဟိုစာမတက်ဘူးအခုဆရာမျက်စိမမြင်ရဘူးလीမျက်စိမမြင်ရဘဲနဲ့ဆရာကျမ်းစာဖတ်လို့ရတာပေါ့နော်ဖတ်တယ်ဆရာနေတိုင်းကျမ်းစာဖတ်တယ်ဆူတောင်းတယ်ပြီးတော့မှကျမ်းစာဖတ်ရုံနဲ့မဟုတ်ပြင်ဆင်ရတယ်နော်သူတစ်ပါးကိုနှုတ်ဖျားရဲ့နှုတ်ကပတ်တော်တွန့်တင်မယ်ဆိုလို့ရှိရင်ပါဇက်ကလေးဟာဝိညာဉ်တော်နဲ့ဒုံပြောမယ်မထင်နဲ့ဝိညာဉ်တော်ရဲ့ပံ့ပိုးမှုရယူပြီးတော့မှဝိညာဉ်တော် guide လုပ်တဲ့အတိုင်းတောက်သမီးတို့ကိုတွန့်တင်ပေးဖို့ပြင်ဆင်ရတယ်နော်ဒါကြောင့်တောက်သမီးတို့ဘယ်နှစ်ယောက်ဒီဖျားနဲ့သွာလာတတ်တဲ့အသက်တာယဉ်ဤတဲ့အသက်တာရှိမလဲဆိုတာတော့မပြောတတ်ဘူးပေါ့လေဒါကျန်တဲ့ပိုင်းတော့ဖျားပဲတတ်နိုင်တယ်ဆရာဘာမှမတတ်နိုင်ဘူးဆရာလုပ်လို့လည်းရတာမှမဟုတ်တာเนาะယုံကြည်ခြင်းဆိုတာလည်းဆရာပေးလို့မရဘူးဖျားပဲပေးမှာဖြစ်တယ်ဒါကြောင့်အဓိကတော့ဟလာဒီဖျားနဲ့ကိုနဲ့ယဉ်ဤတဲ့မိသားစုရှိဖို့ခုနစိတ်နှလုံးထဲမှာယဉ်ဤတာစိတ်လုံးမူကငါနဲ့ဝေးလိုက်အပြန်အလှန်ယဉ်ဤမှုမရတဲ့အခြေအနေဖြစ်နေတယ်အဲ့ဒါဘာလို့ဆို false doctrine တွေကြောင့်နော်ကိုယ်တိုင် excuse ပေးပြီးတော့နော်ဖျားနဲ့နှခမ်းနဲ့ပဲနေတယ်နှလုံးသားအောင်ဝေးနေတယ်အခြေအနေဖြစ်နေတယ်ဆိုတဲ့အရာကိုပြန်စစ်ဆေးမိဖို့ရန်ဒီကျမ်းပိုက်ကလေးတစ်ပိုက်အခြေပြုထားသူပထမခေါင်းစဉ်လေးကိုပြောခြင်းတယ်ပထမခေါင်းစဉ်ကတော့ false doctrine of နော်မှားယွင်းတဲ့ဩဝါဒတွေအဲ့ဒါဘာတွေလဲ false doctrine of human precept in vain human precept ဆိုတာကလူသတ်မှတ်ချက်တွေလေခုနဒီခရစ်တော်ပြောတဲ့အတိုင်းပါပဲเนาะခရစ်တော်ခုနမဿဲ15မှာပြောတဲ့အတိုင်းပါပဲလူရဲ့သတ်မှတ်ချက်လူရဲ့နီလန်းအတိုင်းပဲเนาะလိုက်လျှောက်တယ်ငါ့ကိုကိုးကွယ်တာဖြစ်တယ်ဆိုတော့ human precept in vain ဆိုတာအကျိုးမရှိတာအချီးနှီးလှုပ်ဆောင်နေတာအဲ့တော့ဒီခေါင်းစဉ်လေးမြန်မာလိုပြောမယ်ဆိုရင်တော့ဟုတ်လားအချီးနှီးဖြစ်တော့လူသတ်မှတ်ချက်ဤမှားယွင်းသောဩဝါဒမှားယွင်းသောနီလန်းအချီးနှီးဖြစ်တော့လူသတ်မှတ်ချက်ဤမှားယွင်းသည့်ခံယူချက်လည်းပြောလို့ရတယ်ဩဝါဒလို့လည်းပြောလို့ရတာပေါ့နော်အဲ့ဒီအကြောင်းလေးပထမခေါင်းစဉ်လေးအနေနဲ့ဆရာပြောချင်တယ်ရွေးချယ်ထားတဲ့ကျမ်းပိုင်လဲတော့တတလောနိဩဝါဒစာဒုတိယစာဆောင်ကံကြီး2ငွေ17စနစ်နှစ်သက်နှစ်ငွေ17စနစ်ကိုပတ်ကြည့်အောင်နှစ်သက်နှစ်ငွေ17စနစ်ထို့ကြောင့်တမန်တရားကိုမယုံပဲမတရားသောအမှု၌မွေးလျော်သောသူအပေါင်းတို့သည်တရားရှုံးခြင်းသို့ရောက်မည်အကြောင်းမုတာစကားကိုယုံစိမ့်သောငါမိစ္ဆာဒိဋ္ဌိပြုပြင်အားထုတ်ခြင်းအခွင့်ကိုသူတို့၌ဖျားသခင်ခွင့်လွတ်တော်မူလိမ့်မည်ဖျားသခင်ခွင့်လွတ်တာမို့ဖျားသခင်လွတ်တာနော်ဖျားသခင်လွတ်ပေးလိုက်တာမိစ္ဆာဒိဋ္ဌိပြုပြင်အားထုတ်ခြင်းနဲ့ခုနပြောတဲ့ miracles တွေဟုတ်လားနော်ကောင်းကင်တမန်ဆိုတော့တို့တွေဟိုမှာဆိုရင်လည်းရှိရလေဟိုဣသရေလလူမျိုးတွေရဲ့ဒန္တာကြီးပေါ့နော်ဒန္တာကြီးလေးတွေထဲမှာလည်းဟိုဒီကနားပြင်9ဆောင်နဲ့ဗီတိဇရရီကန်ဆိုတာရှိတယ်လေရေလာလှုပ်လို့ရှိရင်ကောင်းကင်တမန်ရေလာလှုပ်လို့ရှိရင်အရင်ဆုံးဆင်းတဲ့သူကယောဂပျောက်တယ်လို့ဘာလို့ပေါ့နော်ဒါဒန္တာကြီးဖြစ်တယ်ဒါကဥကောင်းတော်အမိမပြုတာ religious နော်ဘာသာတရားရဲ့တွင်တင်မှုတစ်ခုပေါ့ဒါထူးခြားတဲ့သူတို့အစွမ်းတကူလေးတွေတော့ရှိပါတယ်နော်ကောင်းကင်တမန်တွေကိုသူတို့ကိုးကွယ်တာလေဒီမှာလဲဒီနေ့ဟို
တို့တွေမြန်မာနိုင်ငံမှာဆိုရင်သိကြတဲ့အတိုင်းနော်နတ်ကိုးကွယ်မှုတွေရမ်းများတယ်ဒီမှာဆိုဘသူဘာနတ်တွေရှိလဲကိုကြီးကျော်နတ်တို့တောင်ပြုံးတို့မနှဲလေးတို့39မင်းတို့ဟာလားနတ်တွေသူတို့ဘာလို့ကိုးကွယ်တာလဲသူတို့ကတကိုးရှိတယ်လေတကိုးရှိတယ်စာရန်သူတို့ကိုပူဇော်ပတ်တာရင်ပတ်တာတယ်လို့သူတို့အားကိုရင်အားကိုတယ်လို့အမိပြုတယ်လို့သူတို့ကတော့အကျိုးပေးတယ်လေလောကီအကျိုးစီးပွားပါပဲနော်သူတို့ကအကျိုးစီးပွားပြီးတော့သူတို့ကိုမပေးနိုင်လို့ရှိရင်သူတို့ကကင်ထက်လိုက်တာပဲနော်ကင်ထက်လိုက်ရင်ပြတာပဲတကယ်လေသူတို့ပြန်တွက်ကြည့်ရင်သူတို့ပေးတာကဟလာ1000ဘိုးဆိုရင်သူတို့ပြန်ယူသွားတာ1000ဘိုးပါပဲနော်လူတွေလှည့်စားခံရတာလေဆိုကောင်းကင်တမန်တွေကိုအားကိုးတယ်အဲ့ဒါပြိုလဲသောကောင်းကင်တမန်လို့ခေါ်တယ်နတ်ဆိုတာဘုရားဖန်ဆင်းတာပဲကောင်းကင်တမန်တွေကဒါပေမဲ့တန်ရှင်းသောကောင်းကင်တမန်ရှိတယ်ပြိုလဲသောကောင်းကင်တမန်တွေရှိတယ်နော်ဆရာတို့တချို့ Sunday School lesson ထဲမှာတော့မရှိတယ်လေကောင်းကင်တမန်တွေကိုဆူတောင်းလို့ရတယ်အားကိုးလို့ရတယ်လို့သွန်သင်တာရှိတယ်နော်အဲ့ဒါတွေကိုဆရာမတယောက်ကသွန်သင်တော့နော်နောက်ဆရာတို့မိတ်ဆွေပေါ့ညီကိုမောင်နှမအချင်းချင်းပါပဲတယောက်ကguide လုပ်ပေးတာပေါ့နော်အဲ့ဒါဆရာမမသိမှနေဆိုတော့တယောက်စကားများကြတယ်ဆိုတော့ခရစ်တော်ပဲဦးစားပေးဖို့ပြောပါပေါ့နော်ကောင်းကင်တမန်တွေဆူတောင်းဖို့အားကိုးဖို့မပြောနဲ့မဟုတ်ဘူးလေသူတို့အင်တာသွားလို့ရှိရင်ကလေးတွေကြောက်မှဆူလို့တွေကောင်းကင်တမန်ရှိရဲအားကိုးလို့ရတယ်လို့အဲ့ဒါတွေကလည်း false doctrine ပဲလေနော်တကယ်တကယ်စိတ်ကောင်းစေတနာနဲ့ပါပဲကလေးတွေအင်တာတက်ရင်ကြောက်မှဆိုလို့ကောင်းကင်တမန်ရှိရဲတကယ်ကောင်းကင်တမန်ဒီပါတွေတိတ်ဟလာပြောကြမလို့ပါခရစ်တော်ရှိတာပါပဲเนาะခရစ်တော်ရှိတာပါပဲသို့တော့ဒီချော်မမသိเนาะချော်သွားတတ်တဲ့သဘောလေးတွေရှိတာပေါ့ဖျားခင်ရဲ့ကောင်းကင်တမန်တန်ရှင်းသောကောင်းကင်တမန်တွေကတို့တွေခိုင်းလို့မရအောင်ဖျားပဲခိုင်းတာအစီကနံဝိညာဉ်ဆိုတာတို့တွေအစီခံပြီမဲ့တို့တွေခိုင်းလို့မရအောင်ဖျားခင်ခိုင်းတာနတ်တရားတို့တွေကခိုင်းလို့ရတယ်လीเนาะနတ်တရားတို့တွေအားကိုးလို့ရတယ်ဆိုတော့တို့ခိုင်းစားလို့ရတယ်အပြန်အလှန်ပေါ့သူတို့ကလည်းပြန်ကင်ပါပဲเนาะအဲ့တော့အဲ့ဒီဝါဒတွေကနေရှုပ်ရှက်ခတ်တယ်လीအဲ့တော့မိစ္ဆာဒိဋ္ဌိပြုပြင်အာထုတ်ခြင်းဆိုတာအဲ့ဒါတွေပေါ့နော်ဆိုတော့လူပေါ့ဟီးရိုးဖြစ်တဲ့အစွမ်းတွေကိုအားကိုးတယ်လူရဲ့တကူအစွမ်းလေးတွေရှိတယ်ခုနပြောတဲ့တိုင်းပြည်ခေါင်းဆောင်ကြီးတွေကိုသူတို့ဟီးရိုးဖြစ်တာတွေနော်ဆိုတော့အဲ့လူရဲ့အစွမ်းတွေကဒီတမန်တရားကိုမယုံတော့ဆိုတော့တမန်တရားကိုယုံမွေးလျော်တဲ့ဆန္ဒရှိတဲ့သူတမန်တရားကိုမွေးလျော်ခြင်းတဲ့ဆန္ဒရှိတဲ့သူအတွက်ကတော့တဲ့နော်ဘုရားသခင်ကပြင်ဆင်ထားတယ်ဒီမှာတော့တမန်တရားကိုမွေးလျော်တမန်တရားကိုမယုံပဲတဲ့နော်မုတာကိုယုံစိမ့်တော့ငါဆိုတော့အဲ့ဒီလှည့်စားတဲ့အရာတွေလိန်တဲ့အရာတွေလူတွေကအယမ်းပဲယုံသွားတယ်ဘာလို့ယုံသွားတာလဲတမန်တရားကိုမွေးလျော်ခြင်းတဲ့ဆန္ဒမရှိနှုတ်ကပတ်တော်တောင်းတတဲ့ဆန္ဒမရှိဖျားစကားကိုဆာငတ်တဲ့နှလုံးသားမရှိတော့အဲ့ဒီအလွယ်တကူပေါ့နော်မူတာဆိုမမှန်ကန်တဲ့တစ္ဆာပြတ်တဲ့အရာတွေမမှန်ကန်ဘူးမူတာဆိုတာတစ္ဆာရဲ့ဆန့်ကျင်ဘက်နော်အဲ့ဒီလှည့်စားတဲ့ဩဝါဒတွေနော်အဲ့ဒီကောင်းကင်တမန်ကူးကွယ်ခြင်းတွေကနေရာယူပြီးတော့မှဒီနေ့တရားရှုံးနေသူတွေဖြစ်တယ်တရားရှုံးနေဆိုတာကနှုတ်ကပတ်တရားကိုသိတယ်တရားကိုသိပြီတရားရဲ့အကျိုးကိုမခံစားရအောင်တတ်တယ်မှာဆုံးရှုံးနေတယ်အဲ့ဝိပုကိုးကွယ်ရသားနဲ့ကျွန်တော်ဘာမှဖျားသခင်မပေးဘူးဖျားကိုဆုတောင်းရသားနဲ့ဖျားအဖြေမပေးဘူးအဲ့ဒါပေါ့တရားရှုံးတာပြောချင်တာကနော်တရားတော်ရဲ့အကျိုးကျေးဇူးမခံစားရဘူးလို့ပြောချင်တာတရားရှုံးတဲ့အကျိုးကျေးဇူးအဲ့ဒါတက်တာလောနေမြို့မှာရှိတယ်ယုံကြည်သူတွေကိုတွင်တင်ထားတယ်တွင်တင်ချက်ကလေးဖြစ်ပါတယ်ဒီနေ့တို့တွေအသက်တာထဲမှာ apply လုပ်မယ်ဆိုရင်လုပ်လို့ရပါတယ် example လေးကတော့1:1အငယ်9ကိုပဲပြန်ယူထားတယ်နော်တိမောသေဩဝါဒစာဆောင်ခန်းကြီး1အငယ်9ကနေ9ထိပေါ့အဲ့ဒါလေးလေခဏတော့ကြားဘူးပါတယ်သို့တော်လေနော်ဒါကစီလျော်တယ်ပြန်ပြီးတော့တိုက်တွန်းချင်ပါတယ်လို့
တိတိအခန်းကြီး1အငယ်9မှ9ထို့သို့ပြည့်ညတ်ထားခြင်းဤအချုပ်ချာဟုမူကားစင်ကြယ်သောစိတ်နှလုံးနှင့်၎င်းကိုတည်သောစိတ်ကြည်လင်ခြင်းနှင့်၎င်းမှန်သောယုံကြည်ခြင်းနှင့်၎င်းဆက်ဆိုင်သောချစ်ခြင်းမေတ္တာဖြစ်သည်ထို့သို့သောအကျင့်ကိုလူအချို့တို့သည်အမြဲမကျင့်အချီးနှီးသောစကားပြောခြင်းသို့လွဲသွားကြပြီထိုသူတို့သည်မိမိအဖို့ပြောသောအရာကိုနားမလဲအဘယ်သို့သောတရားဘက်၌မိမိတို့ခိုင်မာစွာနေသည်ကိုမသိဘဲလျက်နေတည်စရာလှုပ်ချင်ကြသည်တကားနေတည်စရာဆိုတာတွန်တင်တဲ့ဆရာတွေဟောပြောတဲ့ဆရာတွေပါပဲเนาะနီးပေးလမ်းပြပေါ့နေတည်ဆရာဆိုတော့ကိုဘယ်တရားမှကိုရက်လို့ရမှန်းမသိဘူးတဲ့เนาะဆိုတော့ထိုတရားကိုအမြဲမကျင့်ဘာတရားလဲတဲ့ဖះကိုချစ်တဲ့စိတ်နဲ့ဖះစကားကိုနားထောင်တဲ့သူကဘာအကျိုးကျေးဇူးခံစားရလဲတရားမရှုံးဘူးနော်ဘာအကျိုးကျေးဇူးခံစားရလဲဆိုတော့စင်ကြယ်သောစိတ်နှလုံးဖြစ်၎င်းကိုတည်သောစိတ်ကြည်လင်ခြင်း၎င်းမှန်သောယုံကြည်ခြင်းနဲ့၎င်းဆက်ဆိုင်သောချစ်ချင်းမေတ္တာဖြစ်သည်ဖះကိုချစ်တဲ့စိတ်နဲ့ဖះစကားနားထောင်တဲ့သူကမှန်ကန်တဲ့စိတ်ထားရတယ် true attitude ကဘာလဲစင်ကြယ်တဲ့စိတ်နှလုံး pure heart စိတ်လုံးတန့်ရှင်းစင်ကြယ်တဲ့စိတ်နှလုံးရတယ်ပြီးတော့ကိုတည်သောစိတ်ကြည်လင်ခြင်းဆိုတာ autopilot နော် clear conscience clear ဖြစ်သွားတယ်သူ autopilot ကတန့်ရှင်းနေစင်ကြယ်တယ်ဆိုတာအမြဲတမ်း clean ဖြစ်နေတယ် autopilot ရှင်းတယ်မှန်သောယုံကြည်ခြင်းတဲ့နော်သူယုံတဲ့အရာကမှန်တယ်တဲ့ဖះကိုချစ်တဲ့စိတ်နဲ့စကားနားထောင်တဲ့သူက true attitude မှန်ကန်တဲ့စိတ်ထားလေးရရှိတယ်ဒါပေမဲ့မှန်ကန်တဲ့စိတ်ထားကိုလူတိုင်းကမရယူဘူးတဲ့စကားပြောခြင်းကသာလွှဲသွားတယ်ဟောတတ်ပြောတတ်နော်တုံတင်တတ်တယ်ဆိုပေမဲ့လေအရေးကြီးဆုံးကဘာလဲဆိုအခြေခံချဖះချစ်တဲ့စိတ်နဲ့နော်မှန်ကန်တဲ့စိတ်ထားရရှိဖို့ကအရေးကြီးဆုံးဖြစ်တာအဲ့တော့ဒီမှာခုန false doctrine တွေဝင်လာတာပေါ့ဖះသခင်နဲ့စိတ်လုံးကိုမစစ်ဆေးတဲ့သူတယောက်ကဥကောင်းတော်နဲ့အဆက်ပြတ်နေတဲ့အတွက်ကြောင့်မလို့ तू ကမှားယွင်းတဲ့ဩဝါဒပဲ तू ကဝင်တော့တာပဲเนาะမှားယွင်းတဲ့ဩဝါဒတွေအသစ်ဆန်းလေးတွေထွင်ပြီးတော့เนาะဟိုဘုရားတကူမခံစားတော့ပြင်းညင်းငွေမှုတွေဖြစ်တဲ့အခါကျတော့ style တစ်လေးနဲ့ကိုးကွယ်တယ်စံတစ်တီထွင်မှုလေးတွေနဲ့ဘုရားကိုကိုးကွယ်ကြတယ်ဝတ်ပြုကြတယ်เนาะဘုရားသခင်ပြောတယ်တမဟောင်းမှာတော့အေးမင်းတို့တချင်းဆိုတဲ့တွေကညင်းငွေတယ်ကွာတဲ့မင်းတို့တူရိယာအတိခတ်တဲ့အရာလဲငါယွန်းနေတယ်ငါနားမထောင်နိုင်တော့ဘူးတဲ့ဒီချိန်ကာလနဲ့လဲကိုက်ညီနေမလားတော့မပြောတတ်ဘူးပေါ့နော်ဘာလို့လှုပ်တက်တာနဲ့လှုပ်ချင်တာနဲ့လှုပ်နိုင်တာနဲ့လှုပ်တာနှလုံးကဝေးကြံခဲ့တာနှလုံးမပါဘူးတီးတက်လားတီးတက်တယ်ဆိုးတက်လားဆိုးတက်တယ်နော်ဥဆောင်တက်လားဥဆောင်တက်တယ်စိတ်နှလုံးရောပါရဲ့လားမသိဘူးမလို့လေအဲ့လိုဖြစ်နေတဲ့အခြေအနေမှာဒီနေ့နော်ယုံကြည်သူတွေကိုဘုရားသခင်အခုကိုဗစ်နဲ့ပြန်ဆွဲခေါ်ရသလားတော့မပြောတတ်ဘူးပေါ့နော်ပြောပြန်ဆွဲခေါ်ရတဲ့အခါကျတော့အပြင်ဘန်းလောက်ဆောင်ချက်တွေလုပ်လို့မရတော့စိတ်နှလုံးကိုပြန်ပြင်ပေးနေတယ်ရွေ့လျော်သွားတဲ့စိတ်နှလုံးရွေ့လျော်သွားတဲ့အကျင့်ဓလေ့ဒီကိုပြန်ပြင်ပေးနေရရှာတယ်ဘုရားသခင်ကလေဒါချစ်တဲ့မေတ္တာနော်အဲ့လိုပဲဆရာခံစားတယ်ဒါကြောင့်ဒီမှာနေသီးဆရာလုပ်တယ်တွန်းတော့တွန်းတင်နေပွားရထနေတာပဲဒီနေ့ internet မှာကြည့်မယ်ဆိုရင်ဘယ်သူမှဆရာမပုတ်ခတ်ပါဘူးဒါပေမဲ့ pollution ဖြစ်နေပြီနော်အခုကအားလုံးသိတာ air pollution သိတယ်လေထုညစ်ညမ်းနေနော် covid ကြောင့်တရုတ်ပြည်မှာဆိုရင်အရင်တော့ကောင်းကင်ကြီးကမဲနေတာ pollution ကြောင့်ဒီ gas ကြီးငွေတွေရဲ့အဆိပ်တွေ factory စက်ရုံတွေရဲ့အဆိပ်တွေ carbon dioxide တွေရဲ့အဆိပ်တွေကြောင့်နော် air pollution ဖြစ်ပြီးတော့ကောင်းကင်တခုကမဲတာအခုကကိုဗစ်ဖြစ်တော့ကြည်ပြပြီးတော့သူတို့ပျော်ကြတယ်တဲ့ဒီတရုတ်ပြည်မှာဟာသူတို့ကောင်းကင်ပြာကြီးပြန်မြင်ရပြီတဲ့နော် air pollution ရေမှာလည်းအဲ့လိုပဲရေထုမှာလည်းညစ်ညမ်းတာအများကြီးပဲအစာမှာအဆိပ်တွေဖြစ်လာတယ်အစာနော်ဆေးအဆိပ်အစာအဆိပ်ဆေးအဆိပ်ရေအဆိပ်လေအဆိပ်အခုကတော့ internet pollution ပဲ online pollution
အဲ့မှာကရဲဟုတ်တာရောမဟုတ်တာရောပေါ့နော်ရန်လေတုညဉ့်ညမ်းတယ်ဝိညာဉ်ရေးရလေတုညဉ့်ညမ်းနေတဲ့အချိန်ကာလဖြစ်တယ်သို့တော်လည်းဆရာတော့အများနဲ့ပတ်သက်လို့ဆရာမပေးဘူး Zoom နဲ့တီးတန့်တိုးတော့ Zoom လေးကိုပဲဆရာတီးတန့် group လေးတွေနဲ့ဒီမှာပေးတယ်တိတိကျကျပေးတယ်တိတိကျကျပြောတယ်မညာမတာလည်းပြောတယ်ကိုကလည်းမညာမနာစစ်ပါတယ်နော်ဆိုတော့ဘုရားသခင်ရဲ့ favor နော်ဘုရားသခင်နှစ်သက်တဲ့စိတ်လုံးတုံ့ပြန်မှုရှိဖို့ဘုရားနဲ့ယဉ်နီးတဲ့နီးကပ်တဲ့နှလုံးသားရှိဖို့ရန်အတွက်ဒီနေ့အတားဆီးဖြစ်စေတဲ့အရာဘာလဲဆိုတော့ဒီ false doctrine ပဲနော် human precept in vain ဆိုတာလူသတ်မှတ်ချက်နဲ့ဒီဖျောက်ကိုးကွယ်တယ်ဝတ်ပြုတယ်လူသတ်မှတ်ချက်ဆိုတဲ့ပြောတဲ့အခါမှာနော်အားလုံးနည်းနည်းပို့ပြီးတော့ရှင်းအောင်လို့ဥပမာပေးရမယ်ဆိုရင်လောက်ကြရမလား Justin Day တို့ဘာတို့ဟုတ်လားနော်ဘာနေ့ဘာပွဲနေ့ social နဲ့ပတ်သက်တဲ့စီရောင်းပွဲလေးတွေ fundraising လေးတွေမှာအစပေါ့နော်အဲ့ဒါလေးကလည်း human precept ပဲနော်ဥပုံနေ့လာဇန်နေ့နော်စောင့်တာတွေပွဲနေ့တွေစောင့်တာနေ့ရက်စောင့်တာအဲ့ဒါဥကောင်းတော်ကိုအမိမပြုဆိုတော့ခရစ်တော်နဲ့အဆက်တွေပြတ်နေတဲ့သဘောပါပဲ no connection နော်ဖျားနဲ့ head to အဲ့တော့ဖျားသခင်နဲ့အဆက်တွေပြတ်နေတဲ့ဒီမာယနဲ့ဩဘာဒါတွေမာယနဲ့ဩဘာဒါတွေကအဆက်တွေပြတ်စေတဲ့မာယနဲ့ဩဘာဒါတွေကဘာတွေလဲတဲ့ human precept လူသတ်မှတ်ချက်နဲ့နော်ခရစ်တော်ကိုယ်တိုင်ပြောတာပါသင်တို့ကနှလုံးနဲ့ပဲနှက်ခမ်းနဲ့ပဲကြောက်ရွံ့နေနှုတ်နဲ့နော်ချင်းကတ်တယ်စိတ်လုံးမူကငါနဲ့ဝေးတယ်လူတို့စီရင်တော့ပြည့်ညက်ချက်တွေကိုပဲဆုံးမလျက်တွန့်တင်လျက်အချီးနီးငါကိုကိုးကွယ်နေကြတယ်လို့သခင်ခရစ်တော်ပြောပါတယ်เนาะဒါလေးကတော့သတိပြုစီရဒုတိယခေါင်းစဉ်လေးထပ်ပြီးတော့เนาะအဲ့ဒါဆိုလက်တွေ့တို့ဘယ်လိုပြင်ဆင်ရမလဲဒီ false doctrine ရှိတယ်လူသတ်မှတ်ချက်တွေဟာเนาะအသက်တာကိုမှားယွင်းစေတယ်ဆိုရင်မှန်ကန်အောင်တို့ဘယ်လိုလုပ်မလဲတဲ့ clear conscience ရဖို့လိုတယ်အော်တပတ်စိတ်ကြည်လင်မှုခုနဒီမောဒီမှာလည်းပြောသွားသလိုเนาะဒီမောဒီကြည်လင်သောအော်တပတ်စိတ်ဆို clear conscience ရဖို့ဘာလုပ်ရမလဲတဲ့ spiritual cleansing for clear conscience เนาะ spiritual cleansing လုပ်ရမယ်เนาะကြည်လင်သောအော်တပတ်စိတ်ရရှိရန်ဝိညာဉ်တန့်စင်မှုရယူခြင်းဝိညာဉ်တန့်စင်မှုရယူဖို့လိုတယ်ဆိုတော့စိတ်ဝိညာဉ်တန့်စင်မှုကိုဘယ်လိုရယူမလဲကျမ်းပိုက်ကလေးဖတ်ကြည့်အောင်အခြေပြုရွေးချယ်ထားတဲ့ကျမ်းပိုက်ပေါ့နော်ကလေးကတော့ဟေဘရဲခန်းကြီး9အငယ်14ကိုဖတ်ကြည့်အောင်ဟေဘရဲခန်းကြီး9အငယ်14မှာထိုမြတ်မကအပြစ်ကင်းသောကိုယ်တော်ကိုထာဝရဝိညာဉ်တော်အဖြစ်ဖျားခင်ရှင်း၌တင်လူပူဇော်သောခရစ်တော်၏အသွေးသည်တည်ခြင်းနှင့်ဆက်ဆိုင်သောအကျင့်ကိုဖယ်ရှင်း၍တင်တို့သည်အသက်ရှင်တော်မူသောဖျားခင်ကိုဝတ်ပြုမိအကြောင်းတင်တို့၌ကိုတည်သောစိတ်ကိုစင်ကြယ်စေခြင်းကတာ၍တတ်နိုင်တော်မူသည်မဟုတ်လောခရစ်တော်ရဲ့အသွေးတော်အဖြစ်ဒီနေ့ဟောတပစိတ်ကြည်လင်ဖို့ကိုတည်သောစိတ်ကြည်လင်စေခြင်းကတာ၍တတ်နိုင်တယ်ပို့ပြီးတော့နော်ကြည်လင်လာအောင်ခရစ်တော်ရဲ့အသွေးတော်လုပ်ပြီးတယ်ခရစ်တော်ရဲ့အသွေးတော်အဖြစ်ဒီနေ့နှုတ်ကပတ်တော်ရဲ့စစ်ဆေးမှုလေးတွေခံစားရတယ်နှုတ်ကပတ်တော်ရဲ့စစ်ဆေးမှုလေးတွေကိုခံစားရတဲ့အခါမှာတို့ရဘာရလဲလူဟောင်းရဲ့ဒလိအမှုအချစ်နော်လူဟောင်းရဲ့အမှုအကျင့်လေးတွေကိုဖယ်ရှားနိုင်တယ်ဖယ်ရှားနိုင်တယ်ဘုရားကိုဝတ်ပြုမယ်ဘုရားကိုကိုးကွယ်မယ်ဆိုလို့ရှိရင်စိတ်လုံးအညစ်ပေကြီးနဲ့သွားလို့မရဘူးစိတ်လုံးတန့်ရှင်းဖို့လိုတယ်စိတ်လုံးကိုတန့်စင်အောင်လုပ်ပြီးမှရှေးကာလကတော့အကောင်လေးရစ်ပူဆိုတဲ့အခါမှာစင်ကြယ်အောင်လုပ်ရတယ်ပြီးတော့မှအင်တုံမှာလက်ကိုဆေးရတယ်ခြေကိုဆေးရတယ်ပြီးတော့မှတဆင့်ပြီးတဆင့်ပေါ့နော်တန့်စင်အောင်လုပ်ပြီးမှဝ
ဝတ်ပြုကိုးကွယ်တာဒီလိုပဲဒီနေ့စိတ်နှလုံးတက်စင်အောင်ပြုလုပ်ပြီးမှဝတ်ပြုကိုးကွယ်ရတာဖြစ်တယ်နော်ဆိုတော့စိတ်လုံးအညစ်အပေနဲ့ဖះဝတ်ပြုကိုးကွယ်ရင်ဘာဖြစ်လဲဆိုတော့အော်တိုဘတ်စိတ်မှာမကြည်လင်ဘူးအော်တိုဘတ်စိတ်ရှုပ်ထွေးနေတယ်ကြည်လင်တဲ့အော်တိုဘတ်စိတ်မရှိဘူးဒါပေမဲ့တချို့လည်းပြောရင်ပြောမှာပေါ့နော်တချို့သာသနာပလူတွေဆိုလို့ရှိရင်သူတို့တရားနဲ့သူတို့လုံနိုင်တာသူတို့ရဲ့အစွမ်းနဲ့သူတို့ရဲ့အကျင့်နဲ့သူတို့လောက်ပြီးအော်တိုဘတ်စိတ်ကြီးနေတာအဲ့လိုကြီးတာမျိုးပြောတာမဟုတ်ဘူးစစ်မှန်တဲ့အော်တိုဘတ်စိတ်ဆိုတာကတော့နှုတ်ကပတ်တော်ရဲ့တန့်စင်ပေးမှုလိုအပ်တယ်နော်နှုတ်ကပတ်တော်နဲ့ကိုစစ်ဆေးပြီးတော့စိတ်လုံးတန့်စင်မှုခရစ်တော်ရဲ့အသွေးတော်ရဲ့တကူခရစ်တော်ရဲ့အသွေးတော်ဟာလုတ်ပြီးလုတ်ဆဲနောင်လုံးအောင်မဲ့အပြစ်အားလုံးအတွက်အပိသက်နော်ပေးဆက်ပြီးတော့ပါပြီခရစ်ရဲ့အသွေးတော်လုံလောက်ပါတယ်နောက်တစ်ချိန်လဲထပ်ပြီးတော့အသွေးသွန်းပြီးတော့အပြစ်ကိုစီးကြောစရာမလိုတော့ခရစ်တော်အမိပြုဖို့ပဲဥကောင်းတော်အမိပြုပဲခရစ်တော်အသွေးတော်ကိုအမိပြုပြီးတော့မှဒီနေ့နှုတ်ကပတ်တော်ပြောတဲ့အတိုင်းယုံပြီးတော့နော်ဝင်ချတောင်းပန်စီးကြောတတ်ဆင်ပြီးတော့မှဖះကိုစင်ကြယ်တဲ့စိတ်နဲ့ဝတ်ပြုကိုးကွယ်နိုင်တယ်တဲ့ဆိုတော့ဝတ်ပြုကိုးကွယ်နိုင်တယ်နော်ဆိုတော့အသွေးတော်တကိုးကြောင့်နှုတ်ကပတ်တော်ရဲ့တတ်ဆင်ပေးမှုကိုခံစားရတယ်နှုတ်ကပတ်တော်တတ်ဆင်ပေးမှုအပြင်လောကီအညစ်အကြေးနော်စိတ်ဝိညာဉ်အညစ်အကြေးလေးတွေကတတ်ဆင်သွားတယ်လူဟောင်းအမှုချင်းလေးတွေဖယ်ရှားနိုင်ခဲ့တယ်ဖယ်ရှားနိုင်တဲ့အကြောင်းလို့ကြည်လင်တဲ့အော်တပါစိတ်နဲ့ဘုရားကိုဝတ်ပြုဖို့ဘုရားသခင်ကပြင်ဆင်ပေးထားတယ်ဒီအသွေးတော်ကိုပြင်ဆင်ပေးထားတယ်လို့ဆိုတာဖော်ပြထားတာဖြစ်ပါတယ်ဒါကြောင့်ဒီခရစ်တော်ရဲ့အသွေးတော်ကိုတို့တွေအမိပြုဖို့ရည်ကြီးပါတယ်ရည်ကြီးတယ်ဒါ spiritual cleansing ပါပဲနေ့တိုင်းခရစ်တော်ရဲ့အသွေးတော်ကိုတကူကိုအမိပြုပြီးတော့နော်စိတ်ဝိညာဉ်ရဲ့အညစ်အကြေးအော်တပါစိတ်ကြည်လင်ဖို့နော်အမြဲတမ်းစစ်ဆေးပြီးတော့ဘုရားတိုးဝင်ချင်းကပ်ဖို့လိုအပ်တယ်ဒါ clear conscience ကိုအမြဲတမ်းရဖို့နော်ဒါဘုရားချစ်တဲ့စိတ်နဲ့ဘုရားစကားကိုနားထောင်ဖို့နော်ဘုရားချစ်တဲ့စိတ်မရှိရင်တော့နားထောင်စရာလည်းမရှိဘူးလေနော်ဆိုတော့ခုနစကားပြောခြင်းကသာလွှဲသွားတဲ့ဆရာတွေသမားတွေအများသောဆရာတွေထဲမှာပဲနော်အပေါ်ယံပေါ့ deeply fellowship မရအောင် relationship မရအောင်အပေါ်ယံလေးပဲရှက်ပြီးတော့ပြောတာအပေါ်ယံလေးရှက်ပြောနော်စားပေါက်ချောင်ရင်ပြီးရောပေါ့နော်အပေါ်ယံလေးတွေဟလာလူတမတ်ချက်နဲ့လူခိုင်းတဲ့အရာလေးလူရပေးထားတဲ့နော် sponsor နဲ့လူရဲ့ဟလာတမတ်ချက်တိုင်းပဲလို့တာဝန်ကျေပြီးရောပေါ့တော့တာဝန်ကျေမှာပေါ့ဝတ်တော်ပြေးမှာမဟုတ်ဘူးဘုရားသခင်ရဲ့နှစ်သက်တဲ့အသက်တာတော့ရှိချင်မှရှိမှာဟုတ်ပြီနော်အဲ့တော့ဒီခရစ်တော်ရဲ့အသွေးတော်ပြင်ဆင်ပေးထားတယ်အဓိကအော်တိုဘတ်စိတ်ရှင်းလင်းတဲ့အော်တိုဘတ်စိတ်ရဖို့နေ့စဉ်ပြင်ဆင်ရမယ် example လေးကတော့နိကောခန်းကြီးခုနှစ်အငယ်1ကိုလည်းဆက်ပြီးတော့ဖတ်ကြည့်အောင်နော်ထိုကြောင့်ချစ်သူတို့ထိုဂတိများနဲ့ငါတို့ဒီဆိုင်ရသည်ဖြစ်၍ကိုခန္ဓာ၏အညစ်အကြေးစိတ်ဝိညာဉ်အညစ်အကြေးရှိသမျှတို့နှင့်ကိုကင်းစင်စေလျက်ဖျားသခင်ကိုကြောက်ရွံ့၍တတ်ရှင်ခြင်းပါရမီနှင့်ပြည့်စုံကြကုန်အားကိုကာယအညစ်အကြေးစိတ်ဝိညာဉ်ရဲ့အညစ်အကြေးဆိုတော့စိတ်ဝိညာဉ်ရဲ့အညစ်အကြေးကပိုဆိုးပါတယ်ကိုကာယရဲ့အညစ်အကြေးကတော့နော်ရေချိုးလိုက်ရင်ပြောင်းသွားတာပါပဲကြီးတွန်းလိုက်ပေါ့နော်ဒါပေမဲ့စိတ်ဝိညာဉ်အညစ်အကြေးကျတော့ဘယ်သူမှမသိဘူးအပေါ်ကနေပြီးတော့အပြင်ဟာနဲ့ဖုံးထားတော့စိတ်ဝိညာဉ်အညစ်အကြေးကနော်တန့်ရှင်းသလားမတန့်ရှင်းလားဆိုတော့ဘယ်သူမှမသိဘူးဘယ်သူပဲသိတယ်ဖယားပဲသိတာဖယားပဲသိတာနော်ဒါကြောင့်ဂတိတော်တွေကိုပြင်ဆင်ပေးထားတယ်တဲ့ဘုရားသခင်နှုတ်ကပတ်တော်ဂတိစကားလေးတွေကအလကားပေးထားတာမဟုတ်ဘူးတဲ့ကိုယ်ကာယအညစ်အကြေးရောစိတ်ဝိညာဉ်အညစ်အကြေးကိုတတ်ဆင်ဖို့နော်တတ်ဆင်ဖို့တချို့တွေကကြတယ်လွန်ကျူးသွားတာရှိတယ်ဘုရားသခင်ဂတိတော်စိတ်လုံးတတ်ရှင်းဖို့အရေးကြီးတယ်ဟေးကိုယ်ကာယတတ်ရှင်းစရာမလိုဘူးနော်သူနာကံဘူးမှ
နာမကတ်နဲ့နှာခေါင်းပိတ်ထားရတယ်အနံ့ပြင်းလွန်းအားကြီးလို့နော်အနံ့ပြင်းတယ်ကိုနက်နော်ချွေးနက်တချို့လေဟိုဖက်နက်တွေစီးတဲ့အခါမှာလေသူတို့ခြေစွပ်ဆက်ထားတာခြေစွပ်ကဘယ်တော့မှမလျှော်ဘူးဘယ်တော့မှမဆေးဘူးချီစီနဲ့လေချီစီဆိုနန်သလားမသိနဲ့မမေးနဲ့တို့တွေဒီ class ထဲမှာ Sunday school class မှာလာရင်တော့မှတချို့တွေရှုဖက်နက်စီးတဲ့သူတွေတို့ဘာလို့ခြေစွပ်စီးတဲ့သူတိတ်ချီစီဆိုနန်တာပဲအသက်တော်မနေရှူရတယ်မထောက်ထားဘူးเนาะသူတို့နာမည်လည်းမသိဘူးလားမသိပါဘူးเนาะရှိတယ်အဲ့တော့ခရစ်တော်ရဲ့ဂတိတော်လေးတွေပြင်ဆင်ပေးထားတာကဒီကိုယ်ကာယအညစ်အကြေးရောစိတ်ဝိညာဉ်အညစ်အကြေးနှစ်ပိုင်းစလုံးတတ်မှုအရေးကြီးရယ်เนาะစိတ်နှလုံးတတ်စင်မှုရတဲ့သူကလေကိုယ်ကာယအညစ်အကြေးလည်းတတ်သွားတာပဲတလားဆိုထောက်ထားတတ်လာတယ်လေစိတ်လုံးထဲမှာတတ်ရှင်းလာတဲ့သူကစင်ကြယ်လာတဲ့သူကကိုလည်းမပေးအောင်တတိပြုတ်တက်လာတယ်ကိုလည်းမပေးအောင်တတိပြုတ်လာသူများလည်းမပေးအောင်သူများလည်းအနက်မဖြစ်အောင်เนาะဟိုသူတပားအတွက်လည်းเนาะအနက်အသက်ဆူဝါမဖြစ်အောင်ဂရုစိုက်တက်လာတယ်လीเนาะဆိုတော့ဂတိတော်အမိပြုကိုကာယအညစ်အကြေးစိတ်ဝိညာဉ်အညစ်အကြေးတွေပြည့်စုံဖះကိုကြောက်ရွံ့တဲ့သဘောဆိုတော့အမြဲတမ်း spiritual cleansing လုပ်တဲ့သူကဖះကိုကြောက်ရွံ့တဲ့စိတ်ရှိလာတယ်ဆိုတော့ဖះကြောက်ရွံ့တဲ့စိတ်ရှိမှပဲ तू ကအမြဲတမ်းတန့်စင်တဲ့သဘောလေးရှိတာနော်ဖះကိုကြောက်ရွံ့သောသဘောနဲ့ဒီနေ့ဝတ်ပြုဖို့ဖြစ်တယ်ဆိုတော့အရေးကြီးဆုံးကတော့ဖះကြောက်ရွံ့ခြင်းပညာပါပဲသိလားဖះကိုကြောက်ရွံ့တဲ့သူကတော့အမြဲတမ်းကိုနော်စေဝိညာဉ်အညစ်အကြေးကိုယ်ကာယရဲ့အညစ်အကြေးတို့နဲ့ကင်းစင်ပြီးနှုတ်ကပတ်တော်ကိုမှန်ကန်အမိပြုတ်တတ်လာတယ်ဆိုတာလေးကိုဒီနေ့တွေ့ရပါတယ်လို့เนาะဒါလေးနဲ့လည်းတွေ့ထားတယ်နောက်ဆုံးတော့ application ညီကုန်းချုပ်ဖို့ဂျပ်ဘက်ကလေးကတော့ဖိလိပ္ပိခန်းကြီး3အငယ်3လေးနဲ့အဆုံးသတ်ရအောင်ငါတို့ဒီစိတ်ဝိညာဉ်အဖြစ်ဖျားသခင်ကိုကိုးကွယ်၍ဇာတိ၌ကိုးကွယ်ခြင်းမရှိဘဲယေရှုခရစ်၌သာဝါကြွားဝမ်းမြောက်တော်သူဖြစ်၍မှန်သောအရေးပြားလီခြင်းကိုခံတော်သူဖြစ်ကြ၏စိတ်ဝိညာဉ်နဲ့ပဲကိုးကွယ်တာတဲ့ဇာတိနဲ့မကိုးကွယ်ဘူးတဲ့နော်မကိုးစားဘူးဆိုတော့ဇာတိနဲ့ကိုးစားတဲ့သူကတော့ခုနဟိုလူတတ်မှတ်ချက်နဲ့လုပ်တာခုနအရေးပြားလှီးခြင်းတော်မှနော်ဟိုရှေးကာလကတော့ဘာသာဝင်မယ်ဆိုအရေးပြားလှီးရမယ်ဒီကာလမှာလည်းဘာသာဝင်မယ်ဆိုဘာလို့မလဲနှစ်ချင်းခံရမယ်ပေါ့ဖြန်းချင်းယူရမယ်ပေါ့ဟုတ်လားလူတတ်မှတ်ချက်တွေမရှိဘူးလားအဲ့ဒါမှသူကခရိယန်ဘာသာဝင်ဖြစ်မှာဟုတ်တယ်လေခရိယန်ဘာသာဝင်တော့ဖြစ်နိုင်တယ်နော်တိုးတော်လေကိုးကွယ်မှုမှာတော့စိတ်ဝိညာဉ်နဲ့ကိုးကွယ်မှုမှာတော့ဖြစ်ချင်မှာဖြစ်မှာနော်ဆိုတော့စိတ်ဝိညာဉ်နဲ့ကိုးကွယ်မှုဘုရားနဲ့ယဉ်ဤတဲ့မိတ္တဟာရဖြစ်ဖို့ကဘာလို့ဖို့လို့လဲစိတ်နှလုံးအရေးပြားလှီးဖို့ပဲလို့တယ်စိတ်နှလုံးအရေးပြားလှီးတယ်ဆိုတော့နားထောင်မှုပါပဲစိတ်နှလုံးကနော်သစ္စာနဲ့၎င်းနာဝိညာဉ်နဲ့၎င်းဟုတ်ကဲ့ဘူးစိတ်အာယုံပြုဖို့လိုတယ်ဘုရားနဲ့အာယုံရှိပြီဆိုလို့ရှိရင်ဘုရားနီလန်တိုင်းပဲသွားရမှာဖြစ်တယ်ဘုရားရဲ့သစ္စာကိုနီလန်ကိုအကြိုက်ကိုစန္ဒနော်ကိုခွန်အားအစွမ်းပေါ်မှာ stand လုပ်လို့တော့မရဘူးဘုရားရဲ့နီလန်အပေါ်မှာယုံကြည်ခြင်းစိတ်နဲ့အကောင့်အထည်ပေါ်ဖို့အရေးကြီးတယ်ဘုရားသခင် instruction ပေးပါလိမ့်မယ်ဘုရားသခင်ကဟလာနှုတ်ကပတ်တော်နဲ့နော်လမ်းပြတယ် daily ဖွင့်ပြတဲ့အပေါ်မှာတို့တွေတစင်ပြီးတစင်ပေါ့နော်ဒီနှုတ်ကပတ်တော်အလင်းလေးနဲ့နေ့စဉ်သွားလာခြင်းဟာမှန်ကန်တဲ့ခရစ်တော်ရဲ့တရားနော်ခရစ်တော်ရဲ့တရားကိုနာခံလိုက်ရှောက်ခြင်းဖြစ်တယ်အဲတော့မိခွန်းလေးကပထမတစ်ခုကနော်ဖျားပေါ်မှန်ကန်သောစိတ်ထားနဲ့ဝတ်ပြုကိုးကွယ်ရန်အတားဆီးပါရှိတယ်လေဆိုတော့မှန်ကန်တဲ့စိတ်ထားနဲ့ဝတ်ပြုကိုးကွယ်ဖို့တားဆီးရရှိတယ်နော်ရှိတယ်ဒီကလေးဟလာဟိုကိုယ့်ရဲ့စိတ်ဆိုးတဲ့အရာလေးဒေါသလေးတွေနော်အဲ့ဒါအတားဆီးပဲခါတီးမှုလေးတွေကိုယ့်ပေါ်မှာဒီစိတ်
ဝိညာဉ်မှာနော်လာပြီးတော့မှအနောက်ရှက်တားဆီးဖြစ်စီရရှိတယ်မလားဒီမောရှိတို့ဆိုလို့ရှိရင်လေမောရှိတို့ဆိုရင်သူတို့ဣသရေလလူတွေပုံကန်တဲ့အတွက်ကြောင့်စိတ်ဆိုးတယ်လीဒေါသထွက်လာတဲ့ခါကျတော့ तू မဖြစ်သင့်မဖြစ်တိုက်တာမလုပ်သင့်မလုပ်အပ်တာတွေ तू လှုပ်လိုက်တယ်လीနော်လှုပ်လိုက်တယ်ကြောက်တုံးရိုက်ချပလိုက်တယ်မစက်နဲ့ပဲအမိန်ပေးခိုင်းတာအဲ့တော့ဖះမခိုင်းတာတွေရှောက်လို့မိတတ်တယ်လीနော်အနောက်ရှက်တားဆီးဆိုရှိတယ်နော်အဲ့တော့ဒီမှန်ကန်တဲ့စိတ်ထားနဲ့ true attitude နော်မှန်ကန်တဲ့စိတ်ထားနဲ့ဟလာဖះကိုမှန်ကန်ပေါ့နော်ဝတ်ပြုတတ်ဖို့ဝတ်ပြုခြင်းမှာအတားအဆီးလေးတွေရှိတယ်အဲ့ဒါဘာအတားအဆီးတွေရှိလဲဆိုကိုယ့်ကိုယ်စစ်ဆေးဖို့ပါပဲဒုတိယတစ်ခုကတော့ဒီမှားယွင်းမှုတွေထဲမှာဒီဝိညာဉ်ရာကိုအားထုတ်ဖို့နော်မှန်ကန်တဲ့စိတ်ထားနဲ့အားထုတ်ဖို့ပါပဲဒီမှားယွင်းမှုဖြစ်စေတဲ့ false doctrine ပေါ့နော်မှားယွင်းမှုဖြစ်စေတဲ့ဒီမှားယွင်းတဲ့ဒီဩဝါဒတွေကိုဖယ်ရှားနိုင်ဖို့ဒါဖယ်တော့ဖယ်ရမယ်လीနော် false doctrine မှားယွင်းတဲ့ဩဝါဒတွေကိုဖယ်ရှားပြီးတော့နော်နေ့စဉ်တမန်တရားနည်းလမ်းနဲ့အသက်ရှင်နိုင်ဖို့ဘယ်လိုပြုပြင်မလဲဆိုတော့ဒီမိကိုလေးနှစ်ခုကိုတို့တွေဖြည့်ဆို့ပြီးတော့လာမယ့်နေ့ကာလမှာဘုရားနဲ့တာ၍ယဉ်ဤတဲ့မိတ္တဟာရဘုရားမှန်ကန်သောကိုယ်ကွယ်မှုနဲ့နော်ဝိပုတ္တတဲ့အတ္တရှိပါစေလို့ဝင်ငါခြင်းနဲ့ဘုရားသခင်ကောင်းချီးပေးပါစေ